ယောဂီအပေါင်းသူတော်ကောင်းတို့ယခုအချိန်သည်ထိုင်ခြင်းဣရိယာပုဖြစ်ရှုမှတ်ပွားများရမယ့်အချိန်ဖြစ်တယ်တရားထိုင်ဖို့ရဣရိယာပုကိုပြင်ဆင်ပါဘုရားရှင်ကိုရောမြတ်ကြီးကထိုးထိုးအမှုအရာပြောင်းလဲတဲ့အခါတိုင်းမှာပြောင်းလဲတိုင်းပြောင်းလဲတိုင်းကိုတမ္ပဇာနာဂါရီဟောဒီသိပြီးတော့မှဆောင်ရွက်ပါလောက်ကလေးကြည့်လိုက်တာလောက်ကလေးကြွားတယ်လိုက်တာပစိုးလေးတွေထမင်းလေးတွေတင်းတွေလို့ဆွဲဆန့်လိုက်တာကျွန်တော်ကိုကွေးလိုက်တာတပတ်ကလေးကန်လိုက်တာအာလုံးတမ္ဇာနာဂါရီဟောဒီတတိပညာနဲ့ဆောင်ရွက်ပါထိုင်နေကြပုံစံကြာရှည်ထိုင်နိုင်တဲ့ပုံစံပြုပြပါအဝိုင်းတင်ပလင်ခွေထက်ဝက်ပွဲခွေထိုင်မှာကျွန်တော်တွေကိုထပ်ပြီးတော့ဖိပြီးတော့မထိုင်ရဘူးဒူကောင်းဝက်ကြားတဲ့ကိုခြေဖွားလေးညှက်ပြီးတော့အသားရညှက်ပြီးထိုင်မှာခြေသလုံးတစ်ခုကိုကရော့သင်ရပြီးတော့အယိုးတွေဖိပြီးတော့မထိုင်ရဘူးခြေသလုံးတစ်ခုကိုပြိုင်ထားရမယ်ခါစက်ယိုးလေးတွေချိတ်ဆက်ပြီးတော့မှတောက်တတာကြာကြာထိုင်နိုင်တဲ့ပုံစံပြုပြမှာအပိုင်းခါကိုအနေငယ်ချပြီးတော့အထပ်ပိုင်းခါရိုးလေးကိုတဲ့တဲ့လေးထားပါခေါင်းကိုတဲ့တဲ့လေးထားပါလန်ဒတ်ဘက်ကိုတင်ပလင်ကိုရဲ့အလဲကောင်းမှာထပ်ထားပါအသက်ကိုပုံမှန်လေးပဲရှူနေပါငိုရှူနေကြအတိုင်းပဲရှူပါလုံမရှူပါနဲ့လုံမရှူပါနဲ့ခက်ပြင်းပြင်းလုံမရှူပါနဲ့နဂူရှူနေကြအတိုင်းလေးပဲရှူဣရိယာပုစိတ်တိုင်းကြနေပြီဆိုရင်စိတ်နဲ့ဒီထိုင်ခြင်းတစ်ခုအတွင်းမှာဒါစွမ်းနိုင်တဲ့ပုံပုံများကမစွမ်းနိုင်လည်းအတိတ်ထံမတင်ပဲနေလို့ရပါတယ်ကျမ်းမာရေးကောင်းတယ်စွမ်းနိုင်တယ်ဆိုတဲ့ယောဂီများကထိုင်ခြင်းတစ်ခုအတွင်းမှာဒီဣရိယာပုကိုဒီတင်မလင်ခွေကိုမဖြတ်တော့ဘူးစိတ်နဲ့ပဲအတိတ်ထံစောင့်တည်လိုက်ပါအဲ့လိုမပြတ်တော့ဘူးလို့ရည်မှန်းလိုက်တာကိုပဲအဋ္ဌဌံဆောက်တည်တယ်လို့ခေါ်ပါတယ်အဲ့ဒီအဋ္ဌဌံဆောက်တည်တဲ့စိတ်လေးတော့ကပြန်ကြည့်လိုက်ပါရှိသေးလားမရှိတော့မရှိမှန်းသိတဲ့စိတ်လေးကလည်းဖြစ်ပြီးပြတ်သွားပါပြီတချို့ကအဲ့ဒါမရှိမှန်းသိပြီးရောင်းချာချာလေးကြံခဲ့တယ်ရောင်းချာချာဖြစ်တာရောင်းချာချာဖြစ်တဲ့စိတ်အဲ့ဒီစိတ်ကိုပြန်ကြည့်ပါမရှိတော့ပါဘူးအရှုကံအာယုံမှာရိတ်တဲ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 လေးတီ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 လေးထင်ရှားလာရင်သူ့ကိုကြည့်နေပါတတိကတ္တာပါအဲ့ဒီနည်းနဲ့စိတ်ကိုတန်းရှုတတ်တဲ့ပုဂ္ဂိုလ်ကစိတ်ကိုတန်းရှုပါငါကိုကလေးကဖြစ်ပြမြင်ပြီးသားပုဂ္ဂိုလ်ကတိလိုက်ပြလိုက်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 ဖြတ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 ်ဖြောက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 ်လိုက်ပြလိုက်ဖြောက်လိုက်ပြလိုက်ဖြောက်လိုက်ပြလိုက်ဖြောက်လိုက်ပြလိုက်ရေကနေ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 တရိပ်ရိပ်ကလေးတွေဟာပေါ်ပြက်ကလေးတွေပဲဖြစ်ပြက်ကလေးတွေပဲလို့ဆုံးဖြတ်ချက်ခြာပြီးသားပုဂ္ဂိုလ်မြင်ပြီးသားပုဂ္ဂိုလ်ကဖြစ်ပြက်ကိုပဲရှုပါတခြားလိုက်ရှုစရာမလိုပါဘူးပြပြကိုပဲတတိကတ်ထားပါပြပြစီကိုပဲဝိရိယလေးလွှတ်ထားပါပြပြစီကိုပဲတည်ကြည်မှုတမာရီလေးလွှတ်ထားပါငါကိုကလေးကရိတ်ခနဲ့ရိတ်ခနဲ့ရိတ်ခနဲ့ရိတ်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 တရိတ်ရိတ်ကလေးတွေဟာတည်သဘောလေးတွေဖြစ်ပြီးအဲ့ဒီတည်သဘောလေးတွေကလည်းပျောက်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 နေတာကိုဆုံးဖြတ်ချက်ချပြီးတော့မှမြင်ပြီးသားယောဂီကဖြစ်ပျက်ကိုပဲရှုပါဖြစ်ပျက်ချိုင်ချိုင်မြင်ပြီးသားပုဂ္ဂိုလ်ကဖြစ်ပျက်ကိုပဲရှုပါရိတ်တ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 ရိတ်လေးတွေဟာမမြဲနေဘူးပဲလို့မမြဲနေတာကိုသိနေပြီးသားယောဂီကမမြဲတာကိုပဲရှုပါအနိစ္စကိုပဲရှုပါအဲ့ဒါဒီပင်လျင်မမြဲနေဘူးပဲလို့အမှတ်တင်ကြတဲ့မှာအမှတ်ထားရမယ်ဟာမို့လို့အနိစ္စအတင်ကြီးအနိစ္စလို့ရှုအနိစ္စလို့မှတ်အနိစ္စလို့သိဆိုတာသူ့ကိုသ
ထိုင်ကြည်နေခိုင်းခြင်းဖြစ်ပါတယ်တတိကထာပါဝိရိယလေးရလဲအေးတိလိုက်ပြက်လိုက်တိလိုက်ပြက်လိုက်လေးစီကိုပဲထည့်ထားပါစိတ်ကိုမမြင်သေးဘူးဆိုတဲ့ယောဂီကလေဘင်းအရှိန်သားလေးမှာရင်ညွှန်းသားလေးမှာစိတ်ကိုထားရလိုက်လုံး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 လေးလေးဇက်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 လေးလေးရိတ်တိတ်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 ပုံစံမျိုးလေးတွေတွေ့နေရင်သူ့ကိုတတိကတ်ထားပါဇက်တိုင်းသိနေပါမပြင်းသွားနဲ့မအိမ်ငိုက်သွားနဲ့အာယုံဆိုင်တာမအိမ်ငိုက်သွားနဲ့တွေ့ကနေမဖြစ်သွားနဲ့မမျောလွင့်သွားသေးနဲ့ချက်ချင်းပြန်ကြည့်ထွက်ရင်ချက်ချင်းပြန်ကြည့်လွင့်ရင်ချက်ချင်းပြန်ကြည့်အဲ့ဟိုဘက်ကိုညှက်လိုက်တဘက်ကိုညှက်လိုက်ညှက်တာလေးကိုတွေ့ရင်နာမ်ကိုတွေ့နေပြီနမေတိတိနာမံနာမ်ရဲ့လက္ခဏာကိုတွေ့သိနေတာဟာစိတ်ပဲထွက်ထွက်သွားတယ်လို့ပြောရတာဟာစိတ်ပဲအဲ့ဒါကိုငါသမာဓိမရသေးဘူးလို့သူ့ကိုငါဆွဲမဆွဲပါနဲ့အမြင်မှန်နေပါတယ်ညွတ်တာကိုတွေ့တာနံကိုတွေ့တာပါဖြတ်ကနေဟိုဘက်ကိုညွတ်တယ်ဖြတ်ကနေတဘက်ကိုညွတ်တယ်ဆိုတာနံတရားကိုတွေ့နေခြင်းဖြစ်တယ်အဲ့ဒါကိုငါတော့တမာတိမရသေးဘူးလို့မစွဲပါနဲ့အဲ့ဒီပုံမှာပဲသိပေးနေပါတတိကထာပါထွက်တယ်ကြည့်လိုက်မရှိတော့ညွတ်တယ်ကြည့်လိုက်မရှိတော့မရှိမှန်းသိတာဟာအနိစ္စကိုသိနေတာပဲပထမပိုင်းစိတ်ကိုကြည့်တယ်ရရင်သိတယ်စိတ်အတန်ကြာရင်တည်တဲ့စေရောက်ရခက်ရင်တည်တဲ့စေဘုဘကိုညွတ်ညွတ်တဲ့စေစက္ကနေဖြစ်တဲ့တည်သွားပြီစက္ကနေဖြစ်တာကယုတ်တည်တာကစေတည်တဲ့စိတ်ကိုရှုအတန်လေးကြာတယ်တည်သွားပြီတည်တဲ့စိတ်ကိုရှုခြောက်ဆိုတန်ကြာတယ်တည်သွားပြီတည်တဲ့စိတ်ကိုရှုအတန်လာတဲ့နေရာကိုရောက်သွားတယ်ရောက်သွားတဲ့စိတ်ကိုရှုရင်းညွန်းနာကိုပြန်လာတယ်ပြန်လာတဲ့စိတ်ကိုရှုအတန်စီကိုပြန်ရောက်သွားတယ်ရောက်တဲ့စိတ်ကိုရှူလှရှောက်ရှာနေတယ်ရှာတဲ့စိတ်ကိုရှူအစအပိုင်းမှာစိတ်ကိုရှူတယ်လို့ပြောရတယ်နောက်ပိုင်းကြည့်ပါဒီအတိလေးတွေကိုဇက်တိုက်ကြည့်နေပါတီတတိကတ်ထားပါစိတ်ပေါ်မှာတတိကတ်ထားပါစိတ်ဆိုတာအာယုံကိုသိတဲ့လက္ခဏာရှိတယ်တိသဘောလေးမှာတတိကထားပါတိနေတာကိုတတိကထားပါကြာရင်တိတယ်ပူရင်တိတယ်ရောက်ခါရင်တိတယ်အေးရင်တိတယ်အဲ့ဒါလိုတိနေတာငါကတိတာမဟုတ်ပါဘူးငါစိတ်ကတိတာလည်းမဟုတ်ပါဘူးအာယုံတိုက်လို့စိတ်ပေါ်ခြင်းမျှတာဖြစ်ပါတယ်တိနေတာဟာစိတ်ပဲရည်တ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 လေးတွေဖြစ်လာတယ်တီနာလေးတွေဟာဟိုဟာလေးတီးလိုက်တရားလေးတီးလိုက်ဟိုဟာလေးတီးလိုက်တရားလေးတီးလိုက်ဆိုတမှုတရားဓမ္မအနုပတ်တိပါဖြစ်တာတွေကိုဇက်တိုက်တွေ့နေပြီစိတ်ပေါ်တာလေးတွေဇက်တိုက်တွေ့နေပြီကြိတိကြိတိအတန်ကြားတယ်တီးသွားပြီရောက်ရခက်တယ်တီးသွားပြီခြေောက်ကထုံလာတယ်ထူလာတယ်တီးသွားပြီအစိုးလေးဝတ်ထားတဲ့နေရာကပိုက်ထဲမှာတင်းလာတယ်တီးသွားပြီအတန်လေးကကျွတိကျွတိကြားတယ်တိသွားပြီအဲ့လိုတိနေတာစိတ်ပါလောကလွယ်အောင်ရင်ညွန်းသားလေးမှထားတာပါဒါမှမဟုတ်ရင်လည်းအာယုန်နဲ့မှပဲတိနေတယ်ဆိုအာယုန်နဲ့မှတိတဲ့နေရာမှထားတာပါတတိကတ်ထားပါတတိဟာမြဲနေဖို့လိုတယ်စတိုက်တိနေဖို့လိုတယ်တတိတိတဲ့ဥပ္ပထာဏလက္ခဏီကပ်ပြီးသိတဲ့လက္ခဏာပါအိန္ဒထံအစိုးရလာပြီဆိုရင်တတိန္ဒရိယတတိဟာအိန္ဒရီထိုက်ပြီကပ်ပြီးတော့မှသိကပ်ပြီးတော့မှသိကပ်ပြီးတော့မှသိထွက်ချက်ချင်းပြန်သိရောက်ရခန့်ချက်ချင်းပြန်သိရေတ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 လေးဖြတ်လေးတရေရေလေးတရေရေလေးရေလေးတွေ့နေတယ်သိနေတယ်သူ့ကိုကြည့်နေပါအာယုံဆိုင်တာပါတွေ့ကနေဖြစ်သွားတယ်ချက်ချင်းပြန်သည်တစ်ချက်ထွက်သွားတယ်ချက်ချင်းပြန်သည်ခေါင်းထဲမှာထိုင်းမှာအိမ်ငိုက်လာတဲ့အာယုံပြန်စားချက်ချင်းပြန်သည်ကိုရှုခံကိုပြန်ကြည့်မယ်ဒါလေးတွေကတည်သဘောလေးတွေပဲဟုတ်တယ်ရားရင်တည်သွားတယ်ထွက်ရင်တည်သွားတယ်
ဟိုဘက်ကိုညှက်တယ်တွေးလိုက်တယ်ဒီဘက်ကိုညှက်တယ်တွေးလိုက်တယ်ရောက်ရက်ခတ်တယ်တွေးလိုက်တယ်မငြိမ်နေတဲ့သဘောလေးတွေးလိုက်တယ်အဲ့ဒါစိတ်ပဲသူ့ကြည့်ရှိသေးလားလို့ကြည့်ထွက်တဲ့စိတ်ကြည့်မရှိတော့ပါဘူးအတန်ကြားတဲ့စိတ်ကြည့်မရှိတော့ပါဘူးအတန်ဝင်တဲ့အသိလေးကြည့်မရှိတော့ဘူးစက္ကနေဖြစ်တယ်လို့တိတဲ့အသိလေးကြည့်မရှိတော့ဘူးမရှိတာဟာအနေအဆပဲအဲ့ဒါဆိုအနိစ္စကိုပဲရှုနေလိုက်တော့အနိစ္စအနုပတိပျောက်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 နေတာမမြဲတည်ဘူးပဲအဲ့လိုပဲမှတ်ထားလိုက်တော့အနိစ္စအသိဉာဏ်အဲ့တိုင်းပဲသိနေလိုက်အနိစ္စပဋိသင်ဝေတိပြောလိုက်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 အဲ့ဒါကိုစေတသာအဓိမုစ္ဆာမနောဖြစ်ပြဆိုတာဓာဟုပြောတာပဲလို့ဆုံးဖြတ်ချက်ချတာလိုက်ဟုတ်တယ်ပြပြဟာတခြားဟာမဟုတ်ဘူးအခုမြင်နေတဲ့ပေါ်လိုက်ပြောက်လိုက်လေးကိုပြောတာတိလိုက်ပြလိုက်ကြည့်လိုက်မရှိတော့ပါဘူးကြည့်လိုက်မရှိတော့ဘူးကြည့်လိုက်မရှိတော့ဘူးပြောက်သွားပြီကြည့်လိုက်ပြောက်သွားပြီကြည့်လိုက်ပြောက်သွားပြီကြည့်လိုက်ပြောက်သွားပြီအတန်လေးတွေပြောက်သွားပြီအာယုံလေးကပြောက်တယ်အတန်ကိုတိတဲ့အတိလေးလည်းပြောက်တယ်အာယုံထက်လာတယ်အတိလေးထက်လာတယ်ဟောအာယုံဖြစ်လို့စိတ်ဖြစ်တယ်အာယုံပြတ်ရစိတ်ကပြတ်သွားတယ်ပြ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 တဲ့ဘက်ကိုပဲနှလုံးသွေးလေးတဲပြီးပြတ်တာကိုပဲကြည့်နေပါဘင်းစွန်းကိုမြင်အောင်ကြည့်ပါပျောက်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 သွားတယ်ခရယထေနာအနိစ္စံအကုန်သွားတယ်ချုပ်သွားတယ်ဆုံးသွားတယ်ခရဝရဝိရာကနိရောဓချုပ်သွားတာလေးတွေကိုကြည့်နေပါနိရောဓံဒိဋ္ဌောနိရောဓံအပိညာယချုပ်ပျောက်သွားတာလေးတွေကိုကြည့်နေပါဖြစ်ပြဆိုတာဒါပဲဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ပျောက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 ်ပြောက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 ်တာဗြဟ္မတော့ရိတ်တိတ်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 လေးတွေတွေ့တယ်အဲ့ဒီလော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 လေးဇက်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 လေးရိတ်တိတ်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 တိတ်ရိတ်ကလေးတွေဟာအတိသဘောလေးတွေလားညွတ်တဲ့သဘောလေးတွေလားလို့ကြည့်လိုက်တဲ့အခါမှာနာမ်ရဲ့လက္ခဏာနဲ့လည်းတွေ့တယ်စိတ်ရဲ့လက္ခဏာနဲ့လည်းတွေ့တယ်ဆိုမှန်ပါပြီကြွတ်တာနာမ်ဟိုဘက်ကိုရောက်တယ်နာမ်ဒီဘက်ကိုညွှတ်လိုက်တယ်နာမ်တိရလက္ခဏာနဲ့လည်းတွေ့တယ်ရားတယ်တီးသွားပြီစက္ကနဲ့ဖြစ်တယ်တီးသွားပြီအတန်ကိုတီးသွားပြီရောက်ရက်ခတ်တယ်တီးသွားပြီပရမစိတ်ကိုတွေ့တယ်ညာရပညာအဖြစ်တည်တယ်နောက်သူ့ကြည့်မြဲနေလားပျောက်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 သွားတယ်အဲ့ဒါဖြစ်ပြပဲပေါ့တိရဏပညာနဲ့တွေ့တယ်အဲ့ဆိုရင်ဆက်ပြီးတော့မှကြည့်နေလိုက်တော့တခြားရှုစရာမလိုတော့ဘူးအခုပေါ်လိုက်အခုပြောက်လိုက်တိလိုက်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 ပြောက်လိုက်လေးတွေကိုပဲပညာယပရိယောဂဟာမတော့ပညာယပညာလေးနဲ့ဉာဏ်လေးနဲ့ပရိယောဂဟာဆိုတော့တဝဲပြီးတော့ကြည်နေပါတတိယလည်းကပ်ပြီးကပ်ပြီးတိပေးပါဝိရိယလည်းတွန်းထားပေးပါသမာဓိယလည်းအမှပဲအုပ်မိုးပြီးတော့ပြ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 ရေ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 လေးကိုအုံမိုးပြီးတော့တခြားကိုလွေမျောမသွားစေပဲနဲ့ကြည်နေတည်နေပါဖြစ်ပြစီပဲလွှတ်ထားပါတတတံသံမိတ္တအဘောကိဏ္ဍံနဲ့တတတံအခါခတ်သိလုံနေပါဇတိုက်လုံနေပါတဏှာဤထိုင်တဏှာဤလုံလုံအဲ့တိုင်းတည်နေပါသံမိတ္တရှင်းနဲ့နောက်နဲ့ဆက်ပြီးတော့မှနေအောင်ကြည်ပါအာယုံစိုက်ထားပါအဘောကိနဲ့တခြားစိတ်မလာသေးနဲ့ဘုဂုတ်ဆရာတော်ဘုရားကြီးကပြောတယ်မလာသေးနဲ့ဆိုလဲမရတော့လာတယ်တဲ့လာရင်လည်းချက်ချင်းပြန်ရှုတဲ့လက်နဲ့စိတ်လေးလာရင်လက်နဲ့စိတ်လေးပြန်ရှုထွက်သွားတဲ့စိတ်လေးကကြားခိုးတယ်ထွက်သွားတဲ့စိတ်လေးပြန်ရှုတစ်ချက်အိမ်ငိုက်သွားတယ်အိမ်ငိုက်တဲ့စိတ်လေးပြန်ရှုတစ်ချက်တွေးတွေးဝေဝေတွေးဝေသွားတယ်တွေးဝေတဲ့စိတ်လေးပြန်ရှုအဲ့တော့ဖြတ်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 တိလက်တိလိုက်ပြလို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 က်လေးတွေဟာအနေအဆလေးတွေပဲအဲ့တော့အနေအဆလို့ရှုအနေအဆလို့မှအနေအဆလို့ဒီ
ဇဂလုံးကတော့အတုံးလုံးဖြစ်နေတာပျောက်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 သေးတွေကိုတတိကပြီဝိရိယလေးစားပြီးတော့ပညာကတတ်ဝဲပြီးကြည်နေပြီးတာပဲဒါဟာပြပြပဲလို့ဆုံးဖြတ်ချက်ချနိုင်ရင်တတ္ထာတရားဟာအဒီမောကလက္ခဏာဆုံးဖြတ်ချက်ချတဲ့လက္ခဏာမှာအစိုးရလာပြီးအိန္ဒြေထိုက်လာပြီး ကပိတိလေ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 ဒါလည်းမလက်ဘူးဒီအတိလေးကိုလည်းမလက်ဘူးဒီဖြစ်ပျက်ကိုလည်းမလက်ဘူးဒီဖြစ်ပျက်ကိုလည်းမလက်ဘူးယေကနာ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 ယေကန
ယ်အခုမပြင်းဘူးမပြင်းဘူးအာယုံဆိုင်ထားနိုင်တယ်ပက္ခဟလက္ခဏီပက္ခဟကိစ္စတွန်းထားပေးတယ်အာယုံဆူးဆိုင်ထားပေးတယ်လက္ခဏာမှာဝိရိယလေးဟာဇက်တိုက်ပဲဆိုတော့အစိုးရလာပြီအိန္ဒြေထိုက်လာပြီမဉ္ဇဉ်ပုံဉ္ဇဉ်ဆိုတာဝုံကနေဒိုင်းကနေရတာမဟုတ်ပါဘူးအိန္ဒြေရင့်ကျက်ပြီးတော့မှဖြစ်လာတာပါမိဘလိုရှိတဲ့ယောက်ျားဟာရှေ့ခေတ်တုန်းကကြောက်ခဲတစ်ခုကိုပွတ်တယ်တစ်တုံးလေးနှစ်တုံးနဲ့ပွတ်တယ်ဆိုတော့တောက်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 ပွတ်နေရသူ့လောက်ကပါလေဇက်တိုက်ပွတ်နေဖို့ပဲကြောက်ခဲတစ်ခုကိုဇက်တိုက်ရိုက်နေဖို့ပဲအပူချိန်လေးပြည့်ရင်မီးပွင့်လာလိမ့်မယ်ယောဂီပုဂ္ဂိုလ်ရဲ့အလုပ်ကလည်းမဉ္ဇဉ်ကိုကိုယ့်ဘာသာကိုတတ်လို့မရပါဘူးဖြစ်ပြက်တွေမြင်နေတယ်သရိုက်ရှုနေဖြတ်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 လေးမြင်နေသရိုက်ရှုနေမဂ္ဂင်ကရင်းကျက်လာမယ်ကြောက်တုံးနှစ်တုံးဖွက်တဲ့အခါအပူချိန်ပြည့်ရင်မိတော့ထွက်တယ်လို့ဖြစ်ပြက်မြင်ဖြစ်ပြက်မုံဖြစ်ပြက်ကြီးပဲရှိတယ်လို့ပိုင်းခြားနိုင်တဲ့ညံဆုံးဖြတ်ချက်ချနိုင်တဲ့ညံဖြတ်ကနေပေါ်ပြီးဖြစ်ပြက်ကိုမလိုချင်တော့တဲ့ညံပေါ်ရင်ဖြစ်ပြက်ဟာညံအောင်မှာပဲဆုံးတော့လိမ့်မယ်အဲ့ဒီအချိန်မှာလောကုတ္တရာမညံပေါ်လိမ့်မယ်ဒါကြောင့်အိန္ဒြေထိုက်လာပြီဆိုတဲ့ယောဂီဟာမလျှော့လိုက်ပါနဲ့လျှော့ရင်မိဖို့တဲ့ယောက်ျားဟာမိထွက်ခံဒီလေးကြမှာတောက်တောက်တောက်ပွတ်တာလေးကိုရက်လိုက်တယ်ပြန်အေးသွားမှာပေါ့ခဏခဏပြန်မှန်းခံနေရမှာပေါ့အခုဇတိုက်တည်နေတယ်ဆိုရင်အိန္ဒြေထိုက်လာပြန်တီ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 ဖြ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 ဇတိုက်မြင်တယ်ဆိုတတိယကတ်ထားပေးတယ်ဝရိယဒေါနာပေးတယ်သမာရိယတီစီပေးနေတယ်ဇတိုက်တည်နေတယ်ဆိုအိန္ဒြေထိုက်ပါတယ်ပညာကလည်းမြင်နေတယ်ဖြတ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 ်ဖြောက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 ်ဇတိုက်မြင်တယ်ဆိုပညာကလည်းဣန္ဒြေထိုက်တယ်ဣန္ဒြေ၅ပါးဆိုရင်ရင့်ကျက်ရင်မက်ကူပါလိမ့်မယ်ဒီထဲမှာအေးကနေစိတ်ကနေညိတ်ကနေဖြစ်ပြအာယုံကနေအသင်္ကတအာယုံကိုကုငံဒီလေးမှာဒီလိုလာတတ်တယ်အေးကနေညိတ်ကနေစိတ်ကနေတွေလာရင်လည်းသူ့ကယူမဆိုင်နဲ့ဖြစ်ပြက်ကိုပဲရှုနေပါကြိုးစားပြီးတော့မှရှုမှတ်ပါဖြစ်ပြက်ဟာဒုက္ခသစ္စာပဲဖြစ်ပြက်ကြီးပဲရှိနေတယ်လို့ဉာဏ်ထဲမှာပေါ်လာရင်သစ္စာကိုပိုင်းခြားတာပဲမကြည့်ကျင်တော့ပါဘူးဆိုရင်ကြည့်ကျင်နေတဲ့တဏှာသေးတာပဲတဘူရယာသစ္စာတဏှချုပ်တာနဲ့ဖြစ်ပြလဲဇက်ကနေညာအောင်မှာငြိမ့်သွားတာဟာအာယုံကောမတ်တိစိတ်ကလေးကငြိမ့်သွားတာဟာဒုက္ခနိရောဓံအရိယာသစ္စာဆိုတဲ့အတိုင်းအငြိမ့်တက်ကိုတောက်ဝင်သွားတာပဲအဲ့လိုကြုံဘူးတာကိုပဲသစ္စာ၄ပါးတိတယ်အရိယာလို့ခေါ်ပါတယ်ဒါကြောင့်အဝေးကြီးမှမဟုတ်ဘူးစူးစားပြီးတော့ရှုမှတ်ပါဖြစ်ပြမြင်နေရင်သစ္စာနဲ့လျော်တဲ့ဉာဏ်သစ္စာနုရောမိကဉာဏ်ရနေပြီမလျှော့လိုက်ပါနဲ့မပြင်းလိုက်ပါနဲ့အာယုံစိုက်ထားပါဝိရိယလေးစိုက်ထားပါတတိလေးထားနေပါကပ်ပြီးတော့မှတောက်လျှောက်တည်နေပါပညာလေးကလည်းဖြစ်ပျက်ကိုပဲအာယုံစိုက်ပြီးတော့မှကြည်နေပါသူသာပြီးတော့မှရှုမှတ်ပွားများကြပါယောဂီအပေါင်းသူတော်ကောင်းတို့